မင်္ဂလာပါဓာတ်ပုံဝါသနာရှင်များအားလုံးမင်္ဂလာပါကျွန်တော်ကတော့ excellent အနုပညာသင်တန်းကျောင်းကဆရာကိုဝဏ္ဏဖြစ်ပါတယ်ကျွန်တော်ဒီနေ့သင်မဲ့သင်ခန်းစာကတော့ table top photography နော် table top photography လို့ခေါ်တယ်နောက် product photography လို့လည်းခေါ်ကြပါတယ်နော်ဒီနေ့ခေတ်မှာကုန်ပစ္စည်းတွေကိုနော်ဒီလိုကုန်ပစ္စည်းတွေကိုရိုက်တဲ့အခါမှာတာမန်ရိုက်ရုံနဲ့မရပါဘူးအလွယ်တကူလူရိုက်တာတို့ရှုခွင်းရိုက်တာတို့နဲ့မသက်ဆိုင်ပါဘူးเนาะဒီကုန်ပစ္စည်းသေးသေးလေးတွေဒီလိုကုန်ပစ္စည်းတွေမိမိတို့ရဲ့ထုတ်ကုန်ပစ္စည်းတွေကိုရိုက်တဲ့အခါမှာ portrait ရိုက်တယ်လို့ landscape ရိုက်တယ်လို့ရိုက်လို့မရပါဘူးเนาะသူတို့ရိုက်တဲ့သဘာဝတွေနဲ့လည်းမတူညီကြပါဘူးဒါကြောင့်မို့ဒီ product photography ဒီ table top photography ဆိုတာပညာရပ်တစ်ခုအနေနဲ့ဘာသာရပ်တစ်ခုအနေနဲ့ခွဲထွက်နေတာတွေ့ရတယ်ဒီနေ့ခေတ်မှာမိမိတို့ရဲ့ကုန်ပစ္စည်းတွေကိုနော်ဆိုင်နေပေါ်မှာတင်ရောင်းချတာတဲ့ online မှာတင်ပြီးရောင်းချတဲ့ခေတ်စနစ်ကထွန်းကားလာတာဖြစ်တယ်ဒီနေ့ online market ကအရန်ကျယ်ပြန့်လာတဲ့အခါမှာဒီ table top photography ပညာရပ်ကလည်းတကယ်ကိုမရှိမဖြစ်လိုအပ်လာတာတွေ့ရတယ်အဲ့တော့ဒီနေ့ခေတ်ဓာတ်ပုံကင်မရာမင်းအားလုံးဟာဒီ table top photography ဟာဒီနေ့ခေတ်ထဲမှာအရေးပါတဲ့ပညာရပ်တစ်ခုအနေနဲ့ပေါ်ထွက်လာတယ်ဆိုတာကိုအဓိကအလေးထားပေးနေပါတယ်။ဒါကြောင့်ဒီနေ့ table top photography အကြောင်းကိုကျွန်တော်အသေးစိတ်ရှင်းလင်းတင်ပြသွားမှာဖြစ်ပါတယ်။အဲ့တော့ table top photography ဆိုတာမိမိတို့ထုတ်ကုန်ပစ္စည်းလေးတွေကိုဟုတ်လားဈေးကွက်ကိုတင်ပြီးတော့ရောင်းချတဲ့အခါမှာရှင်းလင်းဖို့လိုတယ်၊ပြတ်သားဖို့လိုတယ်၊ပြည်ကျင်ဖို့လိုတယ်။နောက်ကြည့်လိုက်တဲ့လူရဲ့စိတ်ထဲမှာဟုတ်လားဝယ်ခြင်းတစ်ဖွဲ့ဖြစ်အောင်ကြည့်တဲ့ဒိတ်တာ customer ရဲ့စိတ်ကိုဆွဲဆောင်နိုင်အောင် customer ရဲ့စိတ်ကိုဝယ်ခြင်းအောင်ကိုယ့်ပစ္စည်းကိုကုန်ပစ္စည်းကိုရခြင်းအောင်လိုခြင်းအောင်ဆွဲဆောင်နိုင်စွမ်းရှိတဲ့အမှုပညာဆန်တဲ့ဓာတ်ပုံတွေကိုဘယ်လိုဖန်တီးမလဲဆိုတာဒီနေ့ photography ပညာရပ်တစ်ခုအနေနဲ့ဟလာ table top photography ဆိုပြီးတော့ကျွန်တော်ဒီအခြေအမြစ်ရှင်းလင်းတင်ပြသွားမှာဖြစ်ပါတယ် table top box လေးနဲ့မိတ်ဆက်ပေးကြပါမယ်အဲ့မှာ table top အရွယ်အစားလေးမှာ 60mm လို့ရေးထားတယ်တချို့ကြလည်း60ရှိတယ်နောက်တစ်ခါ40ရှိတယ်နောက်80ရှိတယ်60mm 80mm 40mm ဆိုတာအရွယ်အစားပါเนาะဒီ table top box ရဲ့အရွယ်အစားကိုဆိုလိုတာပါအခု 60mm ဆိုတာ4000ပတ်လဲအလျား 60mm အနံ 60mm အမြင့် 60mm အားလုံး 60mm ရှိတဲ့အရွယ်အစားမလို့သူ့ site ကို 60mm portable photo studio လို့ခေါ်ပါတယ်เนาะဟုတ်ပြီဒီ table top box ကလေးကသူကဈေးနှုန်းအပြင်အခုဒီ site ဆိုလို့ရှိရင်ဈေးနှုန်းအပြင်5000 6000ဝန်းကျင်မှာရှိပါတယ်เนาะဒါထုတ်တဲ့ကုမ္ပဏီပေါ်မှာမူတည်ပြီးတော့လည်းဈေးတွေအမျိုးမျိုးပြောင်းလဲနိုင်ပါတယ်เนาะဒီထုတ်တဲ့ကုမ္ပဏီနဲ့ဒီဇိုင်းတွေပေါ်မှာမူတည်ပြီးတော့ဒီ table top box ကလေးကဈေးအမျိုးမျိုးပြောင်းလဲနိုင်ပါတယ်အဲ့တော့အနည်းဆုံး5000ကနေပြီးတော့တသိန်းကြားလောက်မှာရှိပါတယ်เนาะဟုတ်ပြီဒီကိရိယာလေးကိုလေ့လာကြည့်အောင်အဲ့တော့Okay table top box ပါအဲ့တော့ဒါလေးကိုဖွင့်လိုက်မယ် Okay သူကဒီလိုဖြတ်လိုက်လို့ရှိရင်ဒီမှာအရှည်ကြီးလာတွေ့ရပါနော်ဖြတ်လိုက်မယ်ဆိုရင်အဲ့တော့အလဲကောင်းမှာဒီလိုဖြတ်လိုက်တဲ့အခါမှာဒီလိုလျားလိုက်အတွဲလိုက်တွေ့ရတယ်အဲ့တော့ဒီထဲမှာဘာတွေပါလဲဆိုတော့ background စာတွေပါတယ်အလဲကောင်းမှာ background စာတွေပါတယ်အလဲကောင်မှာ background pic ကားစာတွေပါတယ် background pic ကားစာကသူကအမျိုးအစား2မျိုးရှိတာတွေ့ရတယ်တစ်မျိုးကတော့ recycle သားနဲ့လုပ်ထားတယ်နော်ဓာတ်ပုံ pic ကားစာနော် recycle အသားနဲ့လုပ်ထားတဲ့ pic ကားစာရှိတယ်အဲ့ဒါလည်းအယောင်မျိုးစုံပါတာတွေ့ရတယ်ဒါကတစ်မျိုးပါအခုဆိုရင်ဒါက recycle အသားနဲ့လုပ်ထားတဲ့ background ပါနောက်တစ်ခုကဒါ paper နဲ့လုပ်ထားတဲ့ paper အထူနဲ့လုပ်ထားတဲ့background စာပါ။ तू ကတော့ပို့ပြီးတော့ညံ့ညောတာတွေ့ရတယ်။ तू ကတော့အရည်သွေးပို့ပြီးတော့ကောင်းတာတွေ့ရတယ်နော်။အဲ့တော့ဒီမှာကတော့ recycle သားနဲ့လုပ်ထားတဲ့ background pic ကားစာကတော့အနည်းငယ်ကျန်းတာတွေ့ရတယ်နော်။အနည်းငယ် background ကနည်းနည်းကျန်းတယ်။ဒီ paper နဲ့လုပ်ထားတဲ့ background စာကတော့အရန်ချောမွေ့ပြီးတော့အရည်သွေးပို့ပြီးတော့ကောင်းတာတွေ့ရတယ်နော်။ तू လည်းအယောင်ဆုံးလာပါတယ်။ဒီမှာတော့အနက်ရောင်ရှိမယ်။လိမ္မော်ရောင်ရှိမယ်။အဖြူရောင်ရှိမယ်နော်ဒီလိုအရောင်တွေလာတာတွေ့ရတယ်။ Okay အဲ့တော့ဒီ background pic ကားစာလေးတွေကိုခဏသိမ်းလိုက်
Okay အခု table box ကိုဖွင့်လိုက်တဲ့အခါမှာဒီအနေထားလာတွေ့ပါအားလုံးကိုဖွင့်ချတဲ့အခါမှာဒီလိုလာတွေ့ပါနော်တွေ့တဲ့အခါမှာပထမဘာလုပ်ရမလဲဆိုရင် background ကနှစ်စဒီလိုရှိတာတွေ့ရတယ်သူ့ကိုဒီလိုထောင်လိုက်ပါထောင်ပြီးရင်သူ့ကို box ဖန်တီးမှာဖြစ်တယ်ဒီမှာရှိမယ် Okay အခုဆိုရင်ဒီအနေထားရသွားပါပြီဆိုတော့ကြည့်တစ်ခါထပ်ပြီးတော့ဒီအနေထားနေပြီးတော့ဆရာဒီလိုထောင်လိုက်ပါမယ်Okay အခုဆိုရင်ဒီအနေထားရောက်သွားပါပြီအဲ့ဒါဆိုရင်ဘာဖြစ်လဲ4000ပုံလေးရရှိပါနော်ဒီ4000ပုံလေးရရှိဒါကတော့အပိတ်ဖွင့်လုပ်တဲ့ရှေ့ကနေအပိတ်ဖွင့်လုပ်ပေးမယ်တကားရှေ့ကနေအပိတ်ဖွင့်လုပ်ပေးမယ်တကားဖြစ်တယ်နောက်တစ်ခါသူ့မှာဘာပါလဲဆိုတော့ LED မီးပါပါတယ်အထဲထဲမှာ LED မီးကန်းရှိပါတယ် LED မီးကန်းကဒီအပေါ်ခေါင်မှာတက်ထားတယ်နော်အပေါ်ခေါင်မှာတက်ထားတယ် LED မီးကန်းလေးချက်ပြပြီဒီမှာ LED မီးကန်းလေးတွေရှိတယ်ဒီမှာတစ်ခုရှိတယ်ဒီမှာတစ်ချောင်းရှိတယ်เนาะ LED မီးချောင်းလေးတွေထည့်ထားတာဖြစ်တယ်အဲ့တော့ LED မီးချောင်းလေးကို diffuser နဲ့ကာထားတယ် diffuser ဆိုတဲ့ပိတ်စဟိုဟာလေးနဲ့ကာထားတယ်အဲ့ဒီမီးချောင်းအတွက်ကို power join မယ်မီးအားကိုအတိုးလျှော့လုပ်ပေးမှာဖြစ်တယ်နော်ပိတ်လိုက်ပြီးတော့ဒီလိုအနေထားတွေ့ရမှာဖြစ်တယ်ရိုက်မဲ့အချိန်ကြရင်တော့နောက်ခံ background ပိတ်စကိုချိန်မှာဖြစ်တယ်ခုဒီအနေထားရပြီ background ကိုအဖြူနဲ့ရိုက်မယ်ဆိုပါစို့ Okay background ကိုအဖြူနဲ့ရိုက်မယ်ဆိုပါစို့ခုဆိုရင်ဒီဖျားပန်းအိုးလေးကိုရိုက်မယ်ဆိုပါစို့ Okayအခုဆိုရင်ဖျားပန်းအိုးလေးကိုရိုက်မှာဖြစ်တယ်အဲ့ဒီဖျားပန်းအိုးလေးကိုရိုက်တဲ့အခါမှာ tabletop photography ရိုက်တဲ့အခါမှာ camera setting ကအရေးကြီးပါတယ်နော် camera setting ကအလွန်ပဲအရေးကြီးပါတယ်ဒါကြောင့် camera setting ကိုချိန်ဖို့လိုအပ်ပါတယ် camera setting တွေကပထမဆုံးကြည့်အောင် picture style နဲ့ကိုကြည့်အောင် camera ကို manual နဲ့ရိုက်မှာဖြစ်ပါတယ်နော် picture style နဲ့ကိုကြည့်တဲ့အခါမှာဘာတွေ့မလဲဆိုရင် picture style မှာ auto ထားမလား standard ထားမလား portrait ထားမလား landscape ထားမလား fine detail ထားမလားเนาะ natural ထားမလားဒါလေးလာတွေ့ရပါတယ်เนาะအဲ့တော့ကုန်ပစ္စည်းတွေရိုက်တဲ့အခါမှာဆရာထားခြင်းတာကတော့ fine detail ကိုထားခြင်းပါတယ် fine detail fine ဆိုတာအလွန်ရှင်းလင်းပြတ်သားပါတယ် fine detail ဆိုတာအနုစိတ်เนาะအနုစိတ်ရှင်းလင်းပြတ်သားမှုကိုပေါ်ပြမှာဖြစ်တဲ့အတွက်ဆရာက picture style မှာ fine detail ကိုထားပါမယ်။အားမလဲဆိုရင်ဆရာအကြိုက်ကတော့ white balance ကို custom white balance ကိုအကြိုက်ဆုံးတယ်နော် custom white balance နဲ့ရိုက်ပါမယ်။ကိုရွေးမယ်နော် focus ကတော့ပို့ပြီးတော့ပြတ်သားမှုကောင်းအောင် spot focus ကိုရွေးလိုက်ပါမယ် spot focus နော် focus ကတော့ spot focus ကိုရွေးပါမယ်ဖြစ်တဲ့အတွက်ကြောင့်မို့ background နဲ့ပန်းအိုးနဲ့တွဲပြီးတော့ယူမှာဖြစ်တဲ့အတွက်ကြောင့်မို့ evaluative metering ကိုရွေးပါမယ် one shot ဟုတ်ပြီရိုက်တဲ့အခါမှာတော့ raw blood JPEG နဲ့ရိုက်ပါမယ်เนาะ raw blood JPEG နဲ့ရိုက်ပါမယ် okay ဒါဆိုရင် camera setting ချိန်လို့ပြီးသွားပါပြီ okay ရပြီ okay အခုဆိုရင်ဒီပန်းအိုးလေးကိုစပြီးတော့ရိုက်ပါမယ်ဟောအခုဆိုရင်ပန်းအိုးလေးကို exposure မှန်မှန်နဲ့တဘာဝကြတဲ့ပန်းအိုးလေးရပါပြီเนาะအဲ့ဒီခါမှာသတိထားစရာတစ်ခုကဓာတ်ပုံရိုက်တဲ့အခါမှာ composition တို့ creation တို့လိုအပ်ပါတယ်ပန်းအိုးကိုဒီအတိုင်းရိုက်မဲ့အစားနောက်ထပ်ဘာလေးဖန်တီးလိုက်ရင်ကောင်းမလဲ composition လေးဘယ်လိုထည့်လိုက်ရင်ကောင်းမလဲဆိုတာလေ့လာကြည့်အောင်အဲ့တော့ပန်းအိုးကိုဒီတိုင်းရိုက်မဲ့အစားပန်းအိုးထဲမှာပန်းပွင့်လေးတစ်ပွင့်ထည့်လိုက်ရင်ပိုကောင်းပါမယ်အခုဆိုရင်နှင်းစီပန်းပွင့်လေးတစ်ပွင့်ထည့်လိုက်ပါ okay အခုဆိုရင်ပန်းအိုးကိုဒီလိုပန်းအိုးတစ်ခုတည်းရိုက်မဲ့အစားပန်းအိုးနဲ့ဆက်နွယ်နေတဲ့ composition လေးထည့်ပေးလိုက်တယ်အခုဆိုရင်နှင်းစီပန်းပွင့်လေးနဲ့ပန်းအိုးလေးကိုထည့်ပြီးတော့ရိုက်ပေးလိုက်တယ်အခုဆိုရင်ဟုတ်ပြီအခုဆိုရင်နှင်းစီပန်းပွင့်လေးနဲ့ပန်းအိုးလေးနဲ့ထည့်ပြီးရိုက်တဲ့အခါကျမှပုံကပို့ပြီးတော့ပြိတ္တကိုခန်းစားနိုင်မှာဖြစ်တယ်
ပန်းအိုးတစ်လုံးနဲ့ရိုက်တာဆိုရင်သူနဲ့ live ဖြစ်နေတဲ့ community လို့ခေါ်တယ် live ဖြစ်ညီတဲ့ပန်းပွင့်လေးနဲ့ပန်းအိုးလေးနဲ့ထည့်ပြီးတော့ဒီလိုရိုက်လိုက်မယ်ဆိုရင်တော့ဒီဓာတ်ပုံဟာအလွန်ပဲလှပသွားတာကိုတွေ့ရပါတယ်ဒါကြောင့်သူက tabletop photography ဆိုတာဒီပုံကလူရဲ့စိတ်ဝင်စားမှုနည်းတယ်လို့ဒီပုံကတော့လူရဲ့စိတ်ကိုဖန်ဆားနိုင်တယ်တွေ့ရပါတယ်ဒါကြောင့် tabletop photography ရိုက်တဲ့အခါမှာလူတွေရဲ့စိတ်ကိုဖန်ဆားနိုင်ဖို့လိုတယ် creation တွေ composition တွေထည့်ပေးဖို့လည်းလိုပါတယ်ပန်းအိုးကိုရိုက်ပြီးတဲ့အခါမှာနောက်ထပ်ရိုက်စရာတွေအများကြီးရှိပါတယ်ရိုက်ကြည့်အောင်ဒီလက်စွပ်ကလေးကိုရိုက်မယ်ဆိုရင်ဒီလက်စွပ်ကလေးရဲ့ဘေးနားမှာဆရာဒီလိုမှန်လေးခံရိုက်ကြည့်လိုက်โอเคခုဆိုရင်လက်စွပ်ကလေးကိုရိုက်ကြည့်မယ်โอเคလက်စွပ်ကလေးကဒီလိုလာရတာတွေ့ရတယ်အဲ့တော့လက်စွပ်ကလေးကိုအဲ့လိုရိုက်မဲ့အစားနောက်ထပ်ဘာလုပ်တင်တယ်လဲ creation လုပ်တင်ပါလေနော်နောက်ထပ် creation ကဘာလုပ်တင်တယ်လဲဆိုရင်အခုဆိုရင်လက်စွပ်ကလေးကို creation ထပ်လုပ်လိုက်တယ်ဒီလိုလေးတွေ့ရတယ်โอเคအခုဆိုရင်ဒီလက်ဝဲရတနာလေးတွေကိုရိုက်မယ်ဆိုရင်ဒီလိုဒီဇိုင်းလေးနဲ့ရိုက်မယ်ဆိုရင်ရိုက်တဲ့လူရဲ့စိတ်ကူးစိတ်သန်းနဲ့ composition လို့ခေါ်တဲ့အထားအသူဖွဲ့စည်းတည်ဆောက်မှုနဲ့အမှုပညာဖန်တီးမှုစွမ်းအားလည်းလိုပါတယ်အခုဆိုရင်လက်စွပ်ကလေးကိုရိုက်တဲ့အခါမှာလေဆွဲလေးနဲ့အသေးပုံစံလုပ်ပြီးတော့ဒီလိုရိုက်တဲ့အခါမှာပိဋကရဲ့ရင်ကိုခံစားစေရပါတယ်နောက်ထပ်တစ်ခါအဲ့လိုလက်ဝဲရတနာလေးတွေကိုရိုက်တဲ့အခါမှာ dead of fee စကားပြောပါတယ်ပြတ်သားမှုနယ်ပဲเนาะအဲ့တော့ dead of fee ကိုကစားပြီးတော့ dead of fee ကိုအပြောင်းလဲလုပ်ပြီးတော့ရိုက်ပြပါမယ်โอเคအခုဆိုရင် dead of fee ကိုအပြောင်းလဲလုပ်ပြီးတော့ရိုက်ကြည့်ပါမယ်โอเคအခုဆိုရင် dead of fee ကိုချိန်ပြီးရိုက်လိုက်တဲ့အခါမှာ dead of fee ကျေရိုက်တဲ့ပုံကရှေ့ဆုံးကအရက်ကလေးသာလျင်ပြတ်သားပြီးတော့အောက်ကဆွဲကြိုးကြီးကလုံးဝဝါးနေတာတွေ့ရတယ်ဒါ dead of fee ကိုကစားပြီးတော့ရိုက်တာပါနောက်တစ်ခုကတော့ dead of fee ပြတ်သားတဲ့ပုံကတော့ရှေ့ကဘရက်ကလေးကလည်းပြတ်သားတယ်နောက်ကဆွဲကြိုးကြီးကလည်းလုံးဝပြတ်သားတယ်ဒီနှစ်ပုံက dead of fee အပြောင်းလဲကြောင့်ရလာတဲ့ရတာတွေကမတူတော့ဘူးကိုဘာကိုဆိုလိုချင်တယ်ကိုဘာကိုပြချင်တယ်ဆိုတာကိုပြိတ္တနားလည်အောင်ပြနိုင်ဖို့လိုပါတယ်โอเคပါကဲဒါဆိုရင်ဒီ tabletop box ကလေးကိုအသုံးချပြီးတော့ product တွေကိုဘယ်လိုလှပအောင်ရိုက်မလဲဘယ်လိုအမှုပညာရတမြောက်အောင်ဖန်တီးမလဲဆိုတာဒီနေ့ tabletop photography သင်ခန်းစာကနေပြီးတော့ဓာတ်ပုံဝါသနာရှင်များကိုတင်ပြလိုက်ရပါတယ်အားလုံးကျမ်းမာချမ်းသာကြပါစေ